အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့တော်ဝင်ကွန်ပျူတာဟာဝင်းနက်ဝတ်ထရိနင်းဆိုလူရှင်းဆန်တာမှာကျေးဇူးပါတယ်ကျွန်တော်နာမည်ကျော်စုပါကျွန်တော်ဒီနေ့ ဒီဝင်းဒိုးဆိုတာကိုကျွန်တော်တို့ဒီဘိုင်အုပ်ပေါ့နော်လီဂေစီဘိုင်အုပ်နဲ့ဒီယူရဖိုင်ပိုင်းပေါ့နော်အခုနောက်ပိုင်းဘုံမြင့်နေရတယ်ကျွန်တော်တို့ယူရဖိုင်ပိုင်းတွေအသုံးယူရဖိုင်ပိုင်းတွေလာများတယ်ဒါပေမဲ့ဒီကစီတက်ပါတယ်ပေါ့နော်ဝင်းဒိုးကိုလည်းယူရဖိုင်ဝင်းဒိုးတွေတင်ပေးလိုက်တာများတယ်ပေါ့နော် โอเคဒါကတော့ယူယူဝင်းဒိုးယူယူတင်ပြီးပေါ့အဲ့တော့ဘာကွာချလဲဆိုတော့ဒီယူယူရဖိုင်နဲ့တင်တာတော့ပိုပြီးတော့ကောင်းတာပေါ့နော်ပိုပြီးတော့ပါတီရှင်မြင်ရတယ်ပေါ်ဖော်မန့်ပိုကောင်းတယ်ပေါ့နော်ဒီကစီကလည်းမိထားလို့မရအောင်โอเคယူယူရဖိုင်တင်ခိုင်းတော့တော့နောက်မှပြောမယ်ယူယူရဖိုင်ဘူတီဘက်စတင်လို့တော့နောက်မှပြောမယ်အခုပြောမှာကလီဂယ်စီတမဲပုံမှန်ကျွန်တော်တို့ဒီယူယူဝင်းဒိုးတင်တာနဲ့စတစ်ပေါ
window ခွေ နဲ့ တင်တဲ့ အဆိုင် မှာ တစ်ထောင် တန်း ဝယ် ပြီးတော့ တင်တယ် ဒါပေမဲ့ ဒီ window ခွေ တွေရဲ့ အားနှစ်ချက် အားနှစ်ချက် အားသာချက် တွေတော့ ရှိတော့ ဗောနော် ဘာလဲ ဆိုတော့ အားနှစ်ချက် အားနှစ်ချက် က ဘာလဲ ဆိုတော့ ကျွန်တော် တို့ ဒီ ကိုယ့်ရဲ့ တင် မဲ့ set မှာ DVD drive ရှိဖို့ လိုတယ် အခွေ ရ လည်း ကောင်းနေ ဖို့ လိုတယ် ပြီးတော့ အခွေ ဆိုတာ အကြိုက်ကြီး သုံး လို့ မရဘူး ပြီးတော့ နောက်တစ်ခု အခွေ နဲ့ တင်တဲ့ အတွက် ကြောင့် မလို့ rewrite ပြီး အရန် နှေးတယ် window တင်တာ အရန် ကြာတယ် ဗောလဲ ပြော နေတာ ဟုတ် ပြီ နော် အခု ကျွန်တော်တို့ USB stick နဲ့ တင် window တင်တာ မြန်တယ် window တင်တဲ့ ကျွန်တော်တို့ ဒီ USB stick နဲ့ တင် window တင်တာ မြန်တယ် ဗော နော် ပြီးတော့ DVD drive မှာပါတယ် motherboard တွေတော့လည်း အဆင်ပြေ တယ် အဲ့တော့ ကျွန်တော်တို့ ကတော့ အခုနောက်ပိုင်း မှာ ကျွန်တော်တို့ window တင် ကျွန်တော် stick နဲ့ပဲ တင်တယ် အဲ့တော့ အဲ့ တင်တဲ့ အဲ့ window တင်တဲ့ stick ကို ကျွန်တော် ဒီ လောက်မှာ ပြောပါတယ် အဲ့တော့ now တခု သူ ဒီ E2B software နဲ့ က ဘာပြီး ကောင်း လဲ နောက်တစ်ခု ကြာ window တခု ထဲ မှာ က တင် လို့ ရတယ် ဥမာ when 8 တင် တယ် မှာ window 7 နဲ့ ထည့် လာလို့ ရတယ် 8 လည်း ထည့် လာ ကို 7 တင်ရင် 7 ယူလိုက် ဗျာ 8 တင်ရင် 8 ယူလိုက် 8.1 တင်ရင် 8.1 ယူလိုက် 10 တင်ရင် 10 ယူလိုက် server တင်ရင် လည်း window server ယူလိုက် linux တင်ရင် linux ယူလိုက် hiram boot တင်ရင် hiram boot iron server ယူလိုက် အဲ့လိုမျိုး သူ့ရဲ့ alter ကအဲ့ error တခု ကောင်းတယ် အဲ့လိုမျိုး သူ့ကို ကျွန်တော် ဘာလဲ multi book လို့ လည်း ခေါ်တာ ဗောနော် အများကြီး တင် နိုင်ရဲ့ ဟာ okay လား အဲ့တော့ ကျွန်တော်တို့ live ပြီးတော့ load ပြအောင် ကျွန်တော်တို့ အရင်ဆုံး ကျွန်တော်တို့ စီမှာ window တင် mode တဲ့ usb stick တောင် ရှိဖို့ လိုတယ် 32k ဒါမှမဟုတ် 16k ဒါမှမဟုတ် 32k stick ဆောင် ရှိဖို့ လို့ ကျွန်တော် အကြံ ပေးချင် တာ ကတော့ 32k ဆို ပို့ ပြီးတော့ ကောင်း တယ် iron so fine အများကြီး ထည့် လာ လို့ ရ ဟုတ် ပြီ နော် okay အဲ့တော့ ဒီ stick လေးကို ကျွန်တော်တို့ ဘယ်လို လုပ်မလဲ ဆိုရင် window တင် နိုင်တယ် booty mali booty base stick ဖြစ်အောင် လုပ်မယ် ဘာလို့ လုပ် ဘယ်လို E2B software ကို သုံး ပြီးတော့ လုပ်မလဲ okay အဲ့တော့ ကျွန်တော်တို့ စီမှာ ဘာ ရှိဖို့ လို့ လဲ ဆိုရင် E2B software ရှိဖို့ လိုတယ် ဒီ software ကို ကျွန်တော်ကဒီ software ကို ကျွန်တော်ကဒီ software download ရတဲ့ link ကို ကျွန်တော် အောက်မှာ comment မှာ ကျွန်တော် download link ချပေး လာမယ် ဟုတ် ပြီ နော် download link ချပေး လာမယ် ပြီးရင် ဒီဟာ ပြီးရင် နောက်တစ်ခု ဘာ data software လို့ ပြီးရင် နောက်တစ်ခု ဘာ လုပ်မလဲ ဆိုရင် ကျွန်တော်တို့ ဒီဘက်က ဟိုဟာ ပေါ့ iron so fine လို့မယ် ဟုတ် ပြီ နော် iron so fine window iron so fine ပေါ့ ဥမာ ကိုက window window 10 တင်နေ တယ် ဆိုရင် window 10 iron so fine ရှိဖို့ လိုတယ် window 7 ဆိုရင် window 7 iron so fine ရှိဖို့ လိုတယ် အဲ့တော့ iron so fine တွေကို ကျွန်တော်တို့ ဘယ်က နေ ရ နိုင် လဲ ဆိုရင် iron so fine တွေ website တွေ get my iso website တို့ ဟုတ် ပြီ နော် ကျွန်တော် အဲ့ website link တွေ ချပေး လာမယ် ပြီးတော့ download ရ တဲ့ link ကို လည်း ကျွန်တော် ချပေး လာမယ် ပြီးရင် ဒီ game မှာ မ down ချင် ဘူး ပေါ့ sign in နေ window အခွေ ဝယ် လိုက် တယ် ဗျ နော် အဲ့ အခွေ ကို ဟို iron so fine ပေါ့ iron so fine တော့ တကယ်တော့ window အခွေ ပဲ hard copy ရ နေ ပြီးတော့ soft copy ပြန် download လိုက်တာ sorry အခွေ ကို ပဲ ကျွန်တော် ဒီ E2B stick တဲ့ ထည့် ဆို ရအောင် လို့ လုပ်တာ နော် image file လို့ လည်း ခေါ် တယ် အဲ့လို မျိုး ကျွန်တော်တို့ ပြော တင် တာ ဒီ အခွေ ပေါ့ sign in နေ ဝယ် လာ တဲ့ window အခွေ ကို ကျွန်တော်တို့ ဒီ မျိုး အခွေ ရ နေ ပြီးတော့ ဒီ iron so fine ပြောင်း တဲ့ ပုံ လေး ကျွန်တော် ထပ် ပြီးတော့ ပြော ပြ ပေး မယ် okay အဲ့တော့ ကျွန်တော် မှာ ဘာ ရှိ ရ မယ် ဆိုရင် software ရှိ ရ မယ် နောက်တစ်ခု ကျွန်တော် ဘာ ရှိ ရ မယ် ဆိုတော့ iron so fine ကို ထည့် တင်တဲ့ window iron so fine ရှိဖို့ လို့ အဲ့တော့ ဒီ မှာ software ကို ကျွန်တော် ဘာ နဲ့ လုပ် ထားလဲ ဆိုရင် raw နဲ့ ချုပ် ထား တယ် အဲ့တော့ raw ဖြီး မယ် desktop ပေါ်မှာ folder လေး တစ်ခု ဆောက် လိုက် မယ် E2B ဆိုတဲ့ name နဲ့ folder လေး allocate တစ်ခု ဆောက် လိုက် မယ် sorry
okay i4 อ่ะလို့ထဲကိုကျွန်တော်တို့ဒီရာရာဖြစ်နေရာနဲ့ချုပ်ထားတယ်ရာဆော့ဝါရာနဲ့ဘာလို့ချုပ်ထားလဲဆိုရင်ဆော့ဝဲတွေရာနဲ့ချုပ်ထားတဲ့ချုပ်ထားနေအဖြစ်အဲတော့ဗိုင်းရပ်မကိုက်နိုင်ဘူးဗိုင်းရပ်ကိုက်နိုင်လိုက်ရင်အဲ sorry ဗိုင်းရပ်မကိုက်နိုင်ဘူးပေါ့เนาะတခြားပထမချက်ဗိုင်းရပ်မကိုက်နိုင်ဒုတိယချက်ကအန်တီဗိုင်းဆော့ဝဲကကိုယ့်ရဲ့ဒီ ไอ้ซอฟต์แวร์อินสตอลเลชั่นတင်ခါမှာဒီကြောင်းတွေကိုတိတိတက်ပြီးတော့ပြသွားအောင်ဖြစ်ပါတယ်အဲ့တော့ install right click နှိပ်လိုက်မယ် right click အဲ့ဒီ store files ဆိုပြီးတော့လုပ်လိုက်မယ်ပြီးရင်ခုနကဆောက်ထားတဲ့ โอเคတရားရကနုပြေသွားတော့ကျွန်တော်တို့ပြီးသွားတယ်ပြီးသွားတဲ့ခါမှာဒီလိုမျိုးလေးခြံခဲ့မယ်โอเคဒါကဆော့ဝဲပြီးပြီအဲ့တော့ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုရင် အများဆုံးကော်ပီကူးတာလိုက်ပါနှုတ်မမဟုတ်ဆိုရင်ဒီတရားဒေတာတွေပြတ်သွားမှာဖြစ်ပါတယ်ဘာလို့လဲဆိုရင်ဒီဆော့ဝဲကစတိတ်တစ်ခုလုံးကိုဖော်မတ်ရိုက်ပြီးတော့သူရဲ့ဝင်းဒိုးတင်တဲ့ဆော့ဝဲဖြစ်အောင်လုပ်မှာဖြစ်ပါတယ်အဲ့တော့ထပ်ပြောမယ်ဒီထဲမှာဒေတာတွေရှိရင်ကူးတာပါကျွန်တော်မပြောဘူးလို့မပြောပါနဲ့ဟုတ်ပြီနော်ဒီထဲမှာဒေတာတွေရှိရင်တင်ရအောင်ကူးတာလိုက်ပါပြတ်သွ
ားတယ်ဘာလို့လဲโอเคကျွန်တော် state ပြက်ခံနေနေပြီကျွန်တော်ပြောတာဒီလိုမျိုးဟုတ်ပြီနော် cancel လုပ်လိုက်โอเค state ထိုးထားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ software လေးကိုဖွင့်လိုက်မယ် item ကဒီမှာ make e2b usb drive run at admin ဆိုတဲ့ဟာလေးရှိတယ်အဲ့ဒါလေးကို right click နှိပ်ပြီးရင် run at administrator ကိုရွေးလိုက်နှိပ်လိုက် okay ဒီလိုအပြာပေါက်ကြည့်ကြလာမယ်အဲ့မှာကျွန်တော်တို့ဘာရွေးခိုင်းလဲဆိုရင်ကျွန်တော်တို့ဒီ e2b လုံးမဲ့ okayvirus threat ဒီနေရာမှာ virus threat လာပေါ်တယ်နော် antivirus software ကိုလည်းခဏပိတ်ထားတာပေါ့အဲ့တော့ virus virus threat protection တွေက manage setting တွေက real time protection real time protection က antivirus ကဟိုကိုယ့်ရဲ့ setting မှာအချိန်ပြည့် run နေတာပေါ့အဲ့လောက်ခဏ disable လုပ်ထားတယ်မလုံးလုံးလုံးခိုင်းတာပေါ့ပြောနေတာဘာလို့လဲအလုံးလုံးခိုင်းတာလဲဆိုရင်အဲဒီကောင်းတစ်ခိုင်းတည်းကိုဟိုတင်လို့မရအောင်လုတ်လာပြီးတော့သူကပိတ်ထားရရှိတော့ဟုတ်ပြီနော်โอเคဒီလိုကြီးကြလာမှာဒီမှာ drive 1ဆိုပြီးတော့ပြောတယ်30 GB ရှိတယ်တဲ့အဲနောက်တစ်ခုထပ်ပြီးတော့ပြောမယ်ဒီနေရာမှာ e2b လုတ်တဲ့နေရာမှာကျွန်တော်တို့ stick ကိုနှစ်ချောင်းမထိုးတာနဲ့တစ်ချောင်းမထိုးတာနှစ်ချောင်းဆိုတာဟိုကိုယ့်လုပ်ငန်းသုံးတဲ့ stick တွေဒါမှမဟုတ် external head တွေဟောအဲ့ဒါတွေမထိုးတာနဲ့အကြိမ်မှ drive letter မှားပြီးတော့ရွေးလိုက်မိရဆိုရင်ဟမ်ဟိုပြတ်သွားနိုင်လို့ဟုတ်ပြီနော်အဲ့ဒါထပ်ပြီးတော့ပြောမယ် e2b လုတ်မယ်state ဆောင်နေပဲကျွန်တော်တို့ဘာလို့ထားမလဲဆိုရင်ဒီမှာထိုးထားတယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်နံပါတ် 1 ကိုယူလိုက်မယ်ချောင်းမရှိလို့ okay ထပ်ပြီးတော့သူကပြောတယ် 1 နဲ့တတိပေးတယ်တဲ့ why we destroy တဲ့ပျက်စီးခံနိုင်မှာလားတဲ့ငါတို့ကလည်းဒီ state ကိုလည်း format လိုက်မယ်တဲ့ no လုပ်လိုက်မယ် no လို့ရင်80တော့လို့မရတော့အဲ့ကျွန်တော်ဘာလို့တင်လဲဆိုရင် share spread လုပ်တင်တာပေါ့ my play run at administrator သိစားကြည့်နော်နာမည်လည်းရက်ပြီးတော့နောက်ပြန်ဆုပ်ကြည့်1 download ဆွဲပြီးကြည့်တာပို့ပြီးဆင်ပြမယ်နော် yes format file system တက်မှတ်ခိုင်းတဲ့ FAT32 နဲ့သုံးမလား NDF နဲ့သုံးမလားနဲ့ NDF file system နဲ့သုံးမယ် okay
erase and format this one as an EFF. Erase the data like on object manager. Again, the clean drive one and AMS storage that. Okay, to erase all data on this drive. So, about the D, no low lime, so okay, then he lime, so in a state, I must share data like on. ကျွန်တော်တို့ကကန်ဆယ်လုပ်လိုက်ရှေ့ဆက်သွားလို့မရဘူးလေအဲ့တော့โอเคပဲနေလိုက်ရမှာပေါ့โอเคဒါဆိုရင်ကျွန်တော်တို့ဘာလုပ်နေပြီလဲဆိုရင်အဲဒီ E2B လုပ်နေပြီ E2B software တွေကိုလည်းစတက်ကလေးကို E2B လုပ်နေโอเคဒီစတက်ဒီဘက်မှာစတက်ကလေးကတောင်းလိုက်တာလေးကြည့်အောင်โอเคမရဘူးလေเนาะစတက်ကမကောင်းလို့လားမကောင်းတော့လားအဲ့ဒီကောင်းအရင် ဖော်မတ်ရိုက်ပါများစတူဒီယိုလည်းခဏခဏဖော်မတ်ရိုက်ပါများစတူဒီယိုလည်းပြက်ချင်ပါပြက်ကိုပြက်နေပါဖော်မတ်တောင်ရိုက်လို့မရတော့ဘူးလား ตั๋วบีนอนสติปแจ๊บไปเออบ้านเรานอกจะช้องชิเดใส่ตาแล้วก็วยอ่ะหมดเลยนะสติช้องทูได้มั้ยโอดีจีไม่วยเลยเนาะสติไปวยเนาะเอาทูได้จองปูรองไม้ก็ตีจองไม่ตีป่ะล่ะ มีดาตัวตีจองไม่ตีป่ะล่ะอ๋อตีอืมตัวเลยมาตาแล้วตัวมาตากูมาตาเว้ยโอเคอีทูบีลงไปตาป่ะเนาะอะแล้วเราเราดีอะไรกองเป็ดตัวมาเราจําจําเนาะ Okay, make it to be run in the right click. Run it administer. In general, stick go live your UI game. Yes. And the FS will end with it, no? Okay. Never general by pinning little. Oh, do you remember my job? Do you remember my job? Let me job. มาบายโปโปล่ะบ่มาลงได้ท่าละตัวดูเดต้าတွေဖြတ်လိုက်တယ်ဒီမှာနေမှာเนาะဒီမှာเดต้าတွေဖြတ်လိုက်တယ်အော်တိုမက်တစ်ချက်เดต้าတွေဖြတ်လိုက်တယ်ပြီးရင်အဲတော့သူကျွန်တော်ဘာလုပ်နေလဲဆိုရင်ဟွာလုပ်နေမယ် E2B ဘူးဒီပဲစစ်ဖြစ်အောင်လုပ်နေเนาะမှန်ရင်မရှိတော့ရင်းလို့ပုံနဲ့မရှိတော့အရင် Format complete. Okay. Copy and cune it. Find a cune it. Oh, Dima. Oh, Dima. Look, little dog. I tell you. Find a cune it. I remember. Be the who. So, net is a video. GM. Okay, Dino. ကျွန်တော်ကစာတင်တဲ့စာတင်တော့ကျွန်တော်အကြောင်းသားတွေခဏခဏဖော်မတ်ရိုက်ပြအဲ့လိုစတစ်တရားခဏလေးနဲ့ဟိုအချိန်တိတ်မခံဘူးပေါ့နော်ပြတ်သွားတယ်ဒါပေမဲ့တကယ်တော့အသုံးခံပါတယ်เนาะအသုံးခံပါတယ်ကြာကြာအသုံးခံပါတယ်ခုနဒီစတစ်ဆိုရင်ကျွန်တော်ဟိုတူလို့တော်တော်ခိုင်းတာတော်တော်များနေပြီဒီလိုတနာပါတယ်ခဏခဏဖော်မတ်ရိုက်ရတယ်ဒီကြောင့်မလို့ဟုတ်ပြီနော်ခဏခဏဖော်မတ်ရိုက်ရတယ်ကြောင့်မလ
နောက်လာမဲ့သင်ကန်းသားတွေပါအကယ်၍ရမလားဗောနော်ရကြည့်မလားအသက်ဆက်ရှင်လို့ရမလားဆိုတော့ဒီ
လုံးလို့ရမလားဆိုတော့ဒီ head scan ဖတ်တာလေ manually stick ကိုဟို bastarda scan ဖတ်ပြီးတော့ repair လုပ်တဲ့ဟာတွေဒီအားလေးထပ်ပြီးတော့နောက်လာမယ့်သင်ခန်းစာတွေမှာထပ်ပြောပေးမယ်နော်အဲဒီ memory stick တစ်ချောင်းကအသက်ကယ်လို့ရသေးလားဗောနော်အဲ့လိုမျိုးအဲဒီနေရာမှာခုနကကျွန်တော်ကဘာလို့လောက်ထားလဲဆိုရင်သူကပြောတယ် antivirus program နေပြီးတော့ဘာဖြစ်လဲညာဖြစ်တယ်ဗောနော်အဲ့လိုမျိုးပြောတယ် antivirus ရဲ့အဲ real time protection ကိုဘာတက်လောက်ထားနေလဲဆိုရင်ခဏလေးဒီစီဘက်တက်လောက်ထားမယ်နော်ဒီစီဘက်မလောက်ထားရင်ကျွန်တော်တို့ဟိုလုံးလုံးလုံးမရအောင်အပြအနီရောင်ကြီးကြကြနိုင်အဲ့ဒါအဲ့အဲ့လိုခုနကကျွန်တော်ပထမဆုံးဟိုလုံးလုံးအနီရောင်ကြီးကြကြလာအဲ့ဒါပထမအချက်ကဘာဖြစ်လို့လဲဆိုတော့ကျွန်တော် system မကောင်းလို့ဖြစ်နေအဲ့ခုနက system မကောင်းနောက်တစ်ချက်ကဘာဖြစ်နိုင်လဲဆိုရင်ဒီ antivirus software ကိုမပိတ်ထားလို့အဲ့လိုမျိုးကြောင့်ဖြစ်နေအနောက်တစ်ချက်ကတော့ software မကောင်းလို့ပေါ့နော်ကိုယ့်ရဲ့ software download ဆွဲတဲ့အခါမှာကိုယ့်ရဲ့ software ထဲမှာဘာရှိလဲဆိုရင်virus တွေရှိနေလို့လေကျွန်တော်တို့ဟိုဖြစ်နိုင်တယ် virus တွေရှိနေလို့လေဒီအလုံးလုံးလို့မရတာပေါ့နော်အဲ့တော့ software တွေကိုကျွန်တော်တို့ download ဆွဲတဲ့အခါမှာ software တွေ download ဆွဲပြီး folder လိုက်မထားဘူးကျွန်တော်တို့ဘာလုပ်ထားတင်လဲဆိုရင် raw နဲ့ချုပ်ထားတင်တယ်ဟုတ်ပြီနော်ခဏဆောင်းလောက်မယ်နော်โอเคစိတ်ရှိပါတီးခံပါပြီးရင်ကျွန်တော်တို့ခဏလေးနှဲငယ်ချိန်ကြားတဲ့အခါမှာပြီးတော့ပါပြီဟင်းလေးကြက်ပါရင်မဟုတ်ဘူး EDV studio လေးပြီးတော့ပါပြီအမ်ဒီမှာ language တွေ kait နေဆိုတော့အင်္ဂလိပ်စာပဲတက်တော့အင်္ဂလိပ်လိုပဲ4လို့ရွေးလိုက်မယ် yes yes အားမပြောနဲ့ yes နဲ့တင်မယ်โอเคဟုတ်ပြီဗျာကျွန်တော်လေ့လာကြည့်အောင်ကျွန်တော်တို့ရဲ့ဒီမှာ E2B state လေးဖြစ်သွားပါပြီခုနကဝတ်တဲ့ရင် data တွေထည့်လာတော့ဒီနောက်တော့ data ရောက်နေနေအခုကရှိတော့ okay အဲဆိုရင် E2B state ဖြစ်သွားပြီ bootable state ဖြစ်သွားပြီတုံးလို့ရပြီလားမရသေးဘူးကျွန်တော်ဘာတွေထည့်အောင်လဲဆိုရင်တုံးလို့တမ်းမရသေးပါဘူးကျွန်တော်ဟိုတွေထည့်အောင်မယ် ISO file တွေထည့်ရမယ်နော်အဲ့တော့ကျွန်တော်မှာဘာ ISO file ရှိလဲဆိုရင်လက်ရှိကျွန်တော်ဒါ Windows 10ပေါ့နော် Windows 10 Pro တဲ့ISO 168/64တော့ငါနောက်ခုလုံးတွင်းလို့ရပါဘောနော်အဲ့လား copy ကိုအဲ့ဒါကို copy ပြလိုက်မယ်ပြီးရင်ကျွန်တော်တို့ဘယ်တဲ့တင်လဲဆိုရင်အ Windows 10 ISO ဆိုရင် Windows ISO တဲကအဲ E2B တဲက ISO တဲက Windows တဲကဟိုဒီမှာ Windows 10 ਨੇ ကို patch ဆိုပြီးတော့ paste လုပ်လိုက် okay မှာ ISO file extension ပြောင်ဒီမှာ .iso ဟုတ်ပြီနော်အကဲမှာကိုက Windows 7 ISO file ဆိုရင်ဒီ Windows 7နဲ့ကိုကောက်ထည့်လိုက်ဟော Windows 8ဆိုရင် Windows 8 HP Vista ကိုက send တော့နေပေါ့နော်ဒါနေဒီ ISO file နေဖြစ်တယ်မှာဝက်ဆာဗာအတွက်လည်းရတယ်ဆာဗာ2016ဆိုရင်2016လည်းထဲအမ်တွဲဆိုရင်တွဲတဲ့ထဲတွဲရတူတွဲထဲတွေတော့လည်းအဲ့ရတူဆိုရင်အဲ့ထဲထဲလို့ရတယ်ဒါ Windows နဲ့ပတ်ဆိုင်တဲ့ဟာပဲเนาะ DOS Desktop Operating System ရောဆာဗာ Operating System တွေမှာတင်လို့ရတယ်ပေါ့เนาะဒီ stick ကအမ်နောက်တစ်ခုကျွန်တော်တို့ဒီမှာ Linux လည်းတင်လို့ရတယ်ဒီထဲကို Linux ဆိုရင် Linux ထည့်လိုက်ဘယ်လိုလဲဆိုရင် Linux မှာအမ် Ubuntu တို့ Ubuntu တုံးချင် Ubuntuတင်ကျင်လဲဆိုရင် Ubuntu ISO file ဒီ Linux folder ကိုထည့်လိုက်ပါတော့ကျွန်တော်တို့ထည့်လို့ရတယ် Okay အဲ့တော့ကျွန်တော်တို့ဒီမှာ copy ကူးနေတယ်အဒီလိုမျိုးသင်ခန်းစာတွေလုပ်မယ်ဆိုရင်ကွန်ပျူတာက RAM 4လောက်တော့ရတယ်ဒါပေမဲ့ကျွန်တော်တို့ recommend မပေးချင်ဘူးကြအဲ RAM 8လောက်မှအဆင်ပြေမယ် RAM 4လောက်ဆိုရင်ဟိုဖြစ်မှာဆိုလို့နည်းနည်းလေး4ပါဆိုလို့ဒါပေမဲ့ပြဿနာတော့မရှိပါဘူးစမ်းတော့လုပ်ကြည့်ပါနော်ကိုယ့်ဆက်ကအစ်စ်ဆိုရင်တော့ဟို RAM 4လည်းကောင်းကောင်းမော်ရန်လို့ရပါတယ်။ Okay ဒါဆိုရင်ကျွန်တော်ဘာဖြစ်သွားပြီလဲဆိုရင်ဒီ state ထဲမှာဘာဖြစ်သွားပြီလဲဆိုရင် E2B state ဖြစ်သွားပြီပေါ့။ဒီထဲကို Windows IS ဆိုတဲ့မှာ Windows ထဲမှာ Windows 10ထဲမှာဟုတ်ပေါ့။ What oh ဟုတ်ပါဦးဆိုတာဟောခုနကနဒီ desktop ဝါလေးကိုထည့်တာအဲ့မလို့ရမ်းမြန်လာဟုတ်လောက်တယ်ဟုတ်တယ်ဟာအမှန်မဟုတ်ဝါလေးထည့်ရမှာဒီမှာ state ထည့်ရမှာ
desktop wifi is about to buy. Then load, then copy blue level, no? Set up by copy. Set here when I am yeah, like that. I don't even know my way. What's the dot? The window one and window the headed alone day morning. Cool near the dome do up. Oh, Mianali. Look, oh, headed here and even headed here and memory state of Queen. I don't even know my magic. Take on a guma. That don't mess it there. No, at all. I know your song, no? เนี่ยไล่ลาไปห้องเลยโอเคดาบิว่าเองจนเอาควีบ่วินโดว์ควีโกอันสุฟันเปิ้ลโลลุยาเลยเสร็จแล้วเนี่ยเราจะเอาแท็บอยู่ตรงนี้มั้ยเนาะอืมพี่ดอมมั้ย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 เนี่ยพี่ดอมมั้ยตลอดจ่ายอ่ะ นี่ก็ตีขึ้นไปรีไวซ์ไปก่อนเนาะจัสต์ไป3.0.0ตัวส่วนเนาะปูไปแล้วเนี่ยเนาะถ้าแม้3.0.0ตัวก็3.0.0ปอมมาแล้วต้องลาปูอยู่โอเคโอเคถ้าตัวนี้เราสเต็กอ่ะวินโดว์10ตัวนั้นสเต็กเลยဖြစ်သွားပါပြီโอเคดีสเต็กเนี่ยပဲကျွန်တော်နောက်သင်ခန်းစာဒီမှာဝင်းဒိုး10เนี่ยသင်ခန်းစာဒီမှာကျွန်တော်ဒီစเต็กကိုပဲတုံးပြီးတော့ကျွန်တော်ပြောมาဖြစ်ပါတယ်โอเคအခုကျွန်တော်ရဲ့လက်ထက်မှာကင်နာလာကဝင်းဒိုးအခွေ
lom le so yin ISO file thauk ma phit par de ai lo ISO file thauk bu le chuno ma ba lo le so yin software lo de ai software ya ba le so do appwiz.cpl hori software le phit par de atwa ISO so le software le phit par de no atwa ISO software le di software le yo le chuno link cha bi ma phit par de okay ISO software le shin ไอ้ซ้ายเอาไว้ละเนี่ยวินโดว์ขวีโหจนเราบาลุลุยาเลยส่วนไอ้ซูไฟล์ทุบลุยาบาบิโอเคดีซอฟต์เวอร์ดีกองโหจนเราไดรฟ์เดียวเทไลน์มั้ยผู้ส่วนไดรฟ์ก็มาแชร์ลงนะขนาดส่งมา run age တောင်မှာအစီအမံပြေကျွန်တော်ရန်ထပ်ဆိုင်ရမှာအဲဒီစီပီယူကလည်းနေနိုင်တယ်ပါပါတယ်စီပီယူကတက်ကြံတဲ့အိုင်ဖိုင်ဆိုတော့တော်တော်နေတယ်ခုလက်ရှိနေထားပြောမှာတော့โอเคဒီမှာအခွေလေးပေါ်ပါပြီအဲလေးကိုဆက်လက်မှာ ไปเลยเนาะอ่าเดี๋ยวไปเลยครีเอทดีดีบีดีอิมเมจสรุปแล้วย้ายไล่นี่ประมาณย้ายมาเลยเนี่ยประมาณย้ายมาเลยสรุปคุณน่ะดัสโตบอกว่าอีทูบีเนี่ยมาย้ายไล่ทีนี้มันไม่ใช่มันไม่ใช่เนาะคุณน่ะอีทูบีมาประมาณโหย้ายไล่เอ่อสออีทูบีเนี่ยมันไม่ใช่คือว่า ဟိုမြင်အောင်ပြနော်ခုနပြီးပါတယ်အဲဒီ2B window temp iso file okay e2b ထဲမှာရွေးတော့ပြကျွန်တော်ခင်ဗျားတို့လက်ရှိထဲမြင်အောင်ကော့ကို folder တစ်ခုပဲစောက်လိုက်တော့အဲနာမည်ကို window temp iso i folder စသဖြင့်အလွတ်ကြီးပါမရှိဘူးเนาะအဲတော့ကျွန်တော်အဲဝင်းဒိုးတန်အိုင်ဆိုရေးလိုက်အဲဒီမှာနာမည်ကိုဝင်းဒိုးတန်အိုင်ဆိုဖိုင်ဖိုင်အင်စတန်ရှင်ကဒေါ့အိုင်ဆိုနဲ့ထွက်မယ်เนาะဒေါ့အိုင်ဆိုနဲ့လိုရမယ်စေးလိုက်အဲဆိုရင်စနေပါပြီအဲဆိုရင်ဒါဆိုရင်ဒီဒီဟာလေးဒီ ISO file လေးလုပ်နေပါပြီ window ကိုကျွန်တော်တို့အခွေကိုဒီ ISO file အနေနဲ့ပြန်ပြီးတော့ပြောင်းနေပါပြီဟုတ်ပြီနော်အဲဆိုရင်ကျွန်တော်တို့ရဲ့ ISO file ကိုကိုက download မဆွဲခြင်းဘူးပေါ့နော်အခွေဆိုင်နဲ့နီးလုံးမှာတွားပြီးတော့ဝယ်ပြီးတော့အခွေလက်ရှိအလက်ထဲမှာလည်းအခွေရှိတယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးပုံစံနဲ့လုပ်လို့ရပါတယ်ဟုတ်ပြီနော်
okay alo dia le ko lo jano pdf ma saung lo no ba dia di lo lou ma so yin dvd drive le kaung ma phin me no akwe le kaung ma phin me ba no software le shi ma alo da now now la me tin kan sa le ma jano thae wi tui ya no da so yin di ni di lou lite de stick le ga di stick le bo ni chan lou lite ba stick leaf ဖြစ်ပါတယ်ကျွန်တော်ရဲ့တောင်းသားတယောက်ရဲ့ stick leaf ပါ digital leaf ပါ digital leaf နဲ့နောက်နောက်ဖက်ညာကျွန်တော်ဘာလုပ်မလဲဆိုရင် window ဒီ window တင်ပါမယ်ကျွန်တော်လောက်ထားတဲ့ e2b stick နဲ့ကျွန်တော် window တင်မှာဖြစ်ပါအဲ့ဒါခုနက process ကြီးကအကုန်ပြီးသွားပြီဆိုရင်ဒါ drive မကောင်းလို့ကျွန်တော်ကြာသွားတာဟုတ်ပြီနော်အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော် iso file ထားသွားပါပြီနော်အဲ့ဒါဆိုရင် quick ကို e2b လို့ software နဲ့လို့ပြီးရင်အဲ့ဒီ iso file ကိုခုနကလိုပဲကျွန်တော်ပြောပြလိုပဲဒီသူ့ရဲ့သက်ဆိုင်ရာ folder လေးကိုသက်ဆိုင်ရာ iso သက်ဆိုင်ရာ iso file နဲ့သက်ဆိုင်ရာ folder လေးကိုထည့်လိုက်ရင်ဒါဆိုရင်ကျွန်တော်တို့ multi boot ဟောနော်ဟို window တင်နိုင်တဲ့ bootable state ရပါပြီနော်အဲ့တော့အားလုံးကျေးဇူးတင်ပါတယ်နောက်သင်ခန်းစာတွေမှာဆက်ပြီးတွေ့အောင်နော်